No, go eater version 9.7.1 go lesson 32လေ့လာပြီးတဲ့သူတွေအတွက်ကျွန်တော်ရဲ့ဒီ online သင်တန်းနှစ်ခုကို 40% သင်တန်းကြီးတက်တာဖွင့်ပြီးသွားပါမယ် RC structure design သင်တန်းကဒါ hand calculation ပေါ့နော်အဲ့အတန်းကကျွန်တော်ဒီ online ကတက်မှာဆိုရင်ပုံမှန်သင်တန်းကြီးကတော့6000ခွဲရှိတယ်ဒါပေမဲ့ဒီ eater version 9.7.1 သင်တန်း lesson 32ပြီးွားကြောင်းအထောက်ထားပြနိုင်တဲ့သူတွေကသင်တန်းကြီးဒါ40ရာခိုင်နှုန်းတက်တာခွင့်ရတယ်ဆိုတော့3900ကျင်းနဲ့တက်လို့ရမှာဖြစ်ပါတယ်ဒီ EDM Safe 2020သင်တန်းကတော့ပုံမှန်သင်တန်းကြီး5000ရှိပါတယ်ဒါပေမဲ့ဒီ Lesson 30 လေ့လာပြီးစီကြောင်းအထောက်ထားပြနိုင်တဲ့သူတွေကသင်တန်းကြီး3000ပဲပေးတွင်ပြီးတော့တက်ရောက်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် formula ဖြည့်ရမယ်ဆိုတော့ပြပြပါမယ်အခုကျွန်တော်ဒီပေးလိုက်တဲ့ link ပေါ့နော်ဒီ link ထဲကိုရောက်လာပြီဆိုရင်ကိုကဒီ RC design လက်တွက်အတောင်းကိုတက်ချင်နေဆိုရင်ဒီ RC structure design ဆိုတာလေးကိုနှိပ်လိုက်ပါတော့နှိပ်ပြီးရင်ဒီနံပါတ်တို့အမှတ်ပုံနဲ့နံပါတ်တို့အားလုံးကျေးဇူးပြုပြီးအင်္ဂလိပ်လိုပဲရေးပေးပါဒါကကျွန်တော် certificate ထုတ်ပြီးနိုင်အောင်လို့အင်္ဂလိပ်လိုရေးခိုင်းတာဖြစ်ပါတယ်ပြီး education နဲ့ qualification เนาะအဲ့တော့ကိုရထားတဲ့ဘွယ်ဒါမှမဟုတ်လဲចောင်းသားဆိုတဲ့ចောင်းသားပေါ့เนาะအဲ့ဒါလေးနောက်လက်ရှိတက်နေတဲ့ចောင်းပြီးွားတဲ့ဆိုတဲ့ဘယ်ចောင်းမှပြီးခဲ့တယ်ပေါ့เนาะပြီးရင်တော့ဒါငွေနေပြီးရင်အဲဆက်သွယ်လို့ရမယ့်ဖုန်းနံပါတ်ရေနောက်ပြီးတော့ Gmail Gmail ကတော့အရေးကြီးပါတယ်ကိုတကယ်သုံးတဲ့ Gmail address ပေးရပါမယ်ကျွန်တော်တို့ကဟို Drive နဲ့တင်မှာဖြစ်တဲ့အတွက်ကိုတကယ်သုံးနေတဲ့ Gmail အမှန်အကန်ဖြည့်ပေးဖို့လိုပါတယ်ပြီးရင်တော့ date ကတော့ကိုတက်တဲ့ date ပေါ့နော်ဒီ ETA 9.7.1 exercise photo ဆိုတာကဒါလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကတပ်ပုံလေးဖြည့်ခိုင်းတယ်ပေါ့နော်အဲ့ဒီမှာကို lesson 30 ठी လေ့လာပြီးကြောင်းအထောက်ထားပေါ့နော်ကို light လုပ်ထားတဲ့ဒီ modeling ပေါ့အဲ့လာကိုတပ်ပုံရိုက်ပြီးတော့အဲ့လိုလုပ်ပြီးဟိုမှာပဲပြီးရင်တော့ဒီ submit ကိုနှိပ်လိုက်ပါဒါဆိုရင်သင်တန်းကဒီမှာဖြည့်ထားတဲ့ဖုန်းနံပါတ်ကိုလှမ်းပြီးတော့ဆက်တွေ့အကြောင်းကြားပေးပါလိမ့်မယ်ဒီလိုပဲကျွန်တော်တို့က EDM C 2020သင်တန်းကိုတက်ချင်တဲ့လူတွေက EDM C 2020ဆိုတာလေးကိုနှိပ်ပေးပါပြီးရင်ခုနကလိုမျိုးပဲအကုန်လုံးဖြည့်ပေးပါအရေးကြီးတာကတော့ဒီ exercise လုပ်ထားကြောင်းဒီ photo ပေါ့နော်အဲ့လာမပြနိုင်ရင်တော့ကျွန်တော်တို့ကဒီသင်တန်းကြီးတက်တာခွင့်နော် 40% ကိုပေးမှာမဟုတ်ပါဘူးအဲ့တော့ဒါကတော့ဒီစာလိုက်လုပ်တဲ့သူတွေအတွက်အထူးအခွင့်အရေးလုပ်ပေးတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်